မန္တလေးတိုင်းဝန်ကြီးချုပ်လည်းဖြစ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရဲ့ဒုတိယဥက္ကဋ္ဌဦးလည်းဖြစ်တဲ့ဒေါက်တာဇော်မြင့်မော်ရဲ့နောက်ဆုံးခီးကိုမန္တလေးမြို့ကန်လူလူထောင်ပေါင်းချီပြီးလိုက်ပါပို့ဆောင်ခဲ့ကြပါတယ်စေုပ်ချုပ်ရေးလက်ထက်မှာတော့ဒီမိုကရေစီခေါင်းဆောင်တယောက်ရဲ့နာရေးအခမ်းအနားကိုမြို့သူမြို့သားတွေကကားတွေဆိုင်ကယ်တွေနဲ့လမ်းမအပြည့်လိုက်ပါပို့ဆောင်ခဲ့ကြသလိုလမ်းဘေးဝဲရတလျှောက်မှာလည်းနှုတ်ဆက်ကြောကြသူတွေကိုအများအပြားတွေ့ရပါတယ်လိုက်ပါပို့ဆောင်သူတွေများလုံးတာကြောင့်မိသကြိုတဲ့တုတ်တန်အတွင်းအများပြည်သူဝင်ရောက်ခွင့်ကိုစစ်ကောင်စီကကန့်သက်ပိတ်ပင်ခဲ့တယ်လို့လည်းမြို့ကန်တွေကပြောပြပါဗျ။နိုင်ရေးပို့ဆောင်မဲ့ဒီကနေ့အော်တိုဘာလ၈ရက်နေ့မနက်ပိုင်းမှာမန္တလေးမြို့တွင်မြို့ပြင်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေလုံခြုံရေးတင်းကျပ်ထားတဲ့ကြားကနေအန်တူပြီးမန္တလေးမြို့ကန်လူလူကလိုက်ပို့ကြတာလည်းဖြစ်ပါတယ်။လူလူရေးနေဆိုရင်တော့တောင်ဝင်းထဲလောက်ထိများစွာပြည်သူတွေကလိုက်ပို့ကြပါတယ်။ဒီစာဖနာဟိုလေနိုင်ငံတော်စာဖနာအဖြစ်ဟိုသူကအတိအမှတ်မပြုဘဲနဲ့တရားဝင်ပေါ့လေကျွန်တော်ပြည်သူတွေကိုဥညိုခေါ်တာပြုခွင့်မပေးဘဲနဲ့လမ်းမီးဝယ်ရနေတာကျွန်တော်တို့ဥညိုခေါ်တာပြုရတယ်ပေါ့လေမိသားစုရဲ့ချိန်မှလည်းကျွန်တော်တို့ဒီတုတ်တန်တွေကိုဟိုမိသားစုကလွေပြီးဂျန်နေဟိုသူတွေပေါ့လေကျွန်တော်တို့ဟိုဝင်ဝင်မပေးတဲ့အနေအထားရှိပါရဲ့ဗျစာပနအခမ်းအနားကျင်းပရာနေအိမ်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကဒေါက်တာမျိုးညွန့်ဒေါခင်ဆန်းလိုင်ဒေါဝင်းမြမြစတဲ့ပါတီခေါင်းဆောင်တချို့လာရောက်ကာရဝပြုကြတာကိုလည်းတွေ့ရပါတယ်။ဆရာဟာတိုင်းပြည်အတွက်အဖွဲ့ချုပ်အတွက်မန္တလေးတိုင်းအတွက်ရှေ့ဆောင်လမ်းပြအဖြစ်မဆောင်ရွက်ခဲ့တာဘူးကျွန်တော်တို့တည်းတကွမန္တလေးတိုင်းကအားလုံးအမှတ်ရပြီးဆရာနီးလူပါဝါရယက်တီသွားမယ်ဆိုတာကိုကျွန်တော်ဆန္ဒပြပါတယ်ခရီးပြပါတယ်2021စစ်တပ်အာဏာသိမ်းပြီးတဲ့နောက်မန္တလေးအိုးဘုတ်ထောင်မှာ2029နှစ်ချခံထားရတဲ့သွေးကင်ဆာရောဂါဝေဒနာခံစားနေရသူဒေါက်တာဇော်မြင့်မောင်ဟာကွယ်လွန်ချိန်မှာအသက်83နှစ်ရှိပြီးကျန်ရစ်သူဇနီးနဲ့သားသမီး3ဦးရှိပါတယ်ဘဝတလျှောက်လုံးမှာနှစ်ပေါင်း20ကျော်အကျဉ်းထောင်တွေထဲမှာဖျက်သိမ်းခဲ့ရတဲ့နိုင်ငံရေးသမားဆရာဝန်ဟာသူ့ရဲ့နောက်ဆုံးအချိန်မှာလဲဇနီးသားသမီးမိတွေနဲ့လုံးဝတွေ့ခွင့်မရသွားပဲအိုးဘုတ်ထောင်ရဲ့အပူဒဏ်ကျမ်းမာရေးစောင့်ရှောက်မှုအလုံးလောက်မရတဲ့ဒဏ်တွေကိုအန်တူရင်သေဆုံးသွားခဲ့ရတာပါကျွန်တော်ပြန်လွတ်လာတဲ့အချိန်ကျမှကျွန်တော်အန်ရီပါတီရဲ့လှုပ်ဖော်ကိုင်မတ်တူဖြစ်သူဒေါ်ဝင်းမြမြကလည်းဒေါက်တာဇော်မြင့်မောင်ရဲ့နိုင်ငံရေးဖျက်သိမ်းမှုဟာအလွန်လေးစားဖို့ကောင်းပြီးနိုင်ငံရဲ့တာဝန်ပါတီရဲ့တာဝန်နဲ့ပါတီခေါင်းဆောင်ဒေါက်ဆန်းစုကြည်ပေးအပ်တဲ့တာဝန်တွေအားလုံးကိုကျေပွန်သူဖြစ်တယ်လို့မှတ်ချက်ပြုပါရစေ။အဲလိုဆုံးမသွားတဲ့အလွန်နှမျောတယ်လို့ပြောချင်ပါတယ်။ဆောင်ကြတယ်ဆိုတာလည်းပဲဒါနိုင်ငံတော်ရဲ့တာဝန်ကိုထမ်းဆောင်ရင်းနဲ့ဒါထောင်ကြတဲ့ပုံမှာကျွန်တော်တို့ကတော့အများကြီးလေးစားတယ်။နော်။အလေးလဲအချိန်ကြီးပြုပါတယ်။အခုရုပ်ကလပ်ကလည်းအချိန်ကြီးအလေးပြုခဲ့ပါတယ်။နိုင်ငံတာဝန်ကိုကျေပွန်တဲ့ပုံကိုတူဖြစ်ပါတယ်။ပါတီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ပေးတဲ့တာဝန်တွေကိုခြေပြင်းတဲ့ပုဂ္ဂိုလ်တို့ဖြစ်ပါတယ်။မျိုးသားဒီမိုရီစီအဖွဲ့ချုပ်ကပေးသမျှတာဝန်တွေ၊နိုင်ငံတော်ကပေးတဲ့တာဝန်တွေ၊ပြည်သူလူထုကပေးရတဲ့တာဝန်တွေအားလုံးပေါ်မှာသူဟာယောဂဝေဒနာခံစားနေရလို့လေလုပ်ငန်းထဲမှာလင်းဟင်းမှုတစုံတရာမရှိဘဲနဲ့အားကျိုးမှန်တဲ့သူလှုပ်ဆောင်နိုင်ရတယ်။ဒါတွေကိုကျမတို့အခုလေရုပ်ကလပ်ကိုပြောခဲ့ပါတယ်။တသက်လုံးဓာတ်တွေကိုလွှမ်းဆို့ပြီးတော့မှတရိယာနီတတနီမှာပါတရိယာနီမှာပါဆိုပြီးတော့အလေးလေးပြုခဲ့ပါတယ်မန္တလေးဆေးရုံကြီးမှာသတိလစ်နေတဲ့ဒေါက်တာဇော်မြင့်မောင်ကိုပြည်ထောင်လူငင်ငွင်ပြုတဲ့အကြောင်းစစ်ကောင်စီကအော်တိုဘာလ6ရက်နေ့မှာအမိန့်ထုတ်ခဲ့ပါတယ်ဒါပေမဲ့ဒီအမိန့်ကိုဒေါက်တာဇော်မြင့်မောင်သိရှိမသွားခဲ့ပါဘူးငယ်စဉ်ကတည်းကစာတော်ညံကောင်းခဲ့တဲ့ဒေါက်တာဇော်မြင့်မောင်ဟာသူ့ရဲ့ဘဝတစ်ခုလုံးကိုဆွန့်လွတ်ပြီးနိုင်ငံရေးလုပ်ခဲ့တာလို့ဒီမှာဖြစ်သူဒေါက်တာယူယူချစ်ကမှတ်ချက်ပြပါရယ်ခင်ဗျာမရစ်စက်ချင်းချုပ်တဲ့ခါရဲသူတို့ရဲ့စိတ်နဲ့စိတ်ထားကိုပေါ့တေဂာနီလောက်မှခါရဲတေမပါတေဂာနီမှစစ်စဲမှာပဲလာပြီးလွတ်ပြီးဆိုပြတာကိုစုံအောင်ကြားလိုက်ရပါဘူးတအားဝမ်းနဲ့ကိုကောင်းပါတယ်ကိုစုံဘုံကတော့သူကအင်မတန်ပတ်စတိုရီတို့ဆရာဝမသူဆရာဖြစ်ပါဆုံးကမင်းရလို့ကုန်လူကုန်လူရှင်ဆိုတဲ့ပုံမျိုးသူလိုမျိုးပဲသူကစေးချောင်းမှလည်းတော့ဒီချာရီကျမလည်းတော့ပထမဆုံးရခဲ့တာသူကိုယ်စီရမှာတချမ်းကြည့်လို့မအင်မတန်တော်တဲ့တဲ့အောင်သူကိုစိတ်မပြေတော့ဘူးဒီနိုင်ငံရေးကိုတုံးလိုက်တာဒေါက်တာဇော်မြင့်မောင်ဟာ1990ခုနှစ်အထွေထွေရွေးကောက်ပွဲမှာအမရပူရာမြို့နယ်ကနေ NLD ပါတီကိုစားပြုရွေးကောက်တင်မြှောက်ခံခဲ့ရပါတယ်
ဒါပေမဲ့အဲ့ဒီရွေးကောက်ပွဲကိုအတိမတ်မပြုခဲ့တဲ့စစ်တပ်ရဲ့ဖမ်းဆီးခြင်းကိုခံရပြီးနှိရှေထောင်ထဲချမှတ်ခံခဲ့ရပါတယ်။ရန်ကုန်မန္တလေးနဲ့မြစ်ကြီးနားအကျဉ်းထောင်တွေမှာစုစုပေါင်း19နှစ်အကျဉ်းချခံခဲ့ရပြီး2009ခုနှစ်မှာပြန်လည်လွတ်မြောက်ခဲ့ပါတယ်။ဒေါက်တာဇော်မြင့်မော်ဟာထောင်ထဲနိုင်ငံရေးနဲ့လူခွင့်ရေးအတွက်တောင်းဆိုလှုပ်ရှားမှုတွေမှာလည်းတက်တက်ကြွကြွပါဝင်သူဖြစ်တယ်လို့အင်းစိန်ထောင်မှာ6နှစ်လောက်အတူနေထိုင်ခဲ့ဘူးတဲ့နိုင်ငံရေးကျင်းသားဟောင်းတူကပြောပါရယ်ဖြတ်ထုံးညံကောင်းပြီးဆရာဝန်ပြပီကျမကြီးကိုလည်းအလွန်လိုက်စားသူဖြစ်တယ်လို့လည်းဆိုပါရယ်အဲ့မှာချင်းခတ်တာဆိုလို့ရှိရင်ဗျာဆရာသူတို့ကသူတို့ရဲ့ချင်းခတ်ပေါ်ချင်းခတ်ဖက်တီတွေမှာဆိုရင်ဆရာဦးမြင့်ကပါလာပေါ့နော်ဆိုတော့ကျွန်တော်တခါသူတို့ချင်းခတ်တဲ့အချိန်မှာကျွန်တော်ဘေးနားကနေကြည့်နေတယ်ဗျာဘေးနားကြည့်နေဆရာဦးမြင့်ကဘာတော်လဲဆိုတဲ့ခါကျတော့သူကအကွက်လေးတွေပေါ်ပြီးကြအရန်တော်လာလားစားဖို့အတွက်အလုံးလေးတွေပေါ့နော်အဲမျိုးလေးဆိုရင်ဆရာစောဆိုပြီးတော့ပို့လိုက်ပြီဆိုဆရာစောကမှနေမှာငါဝိုက်ပလိုက်တာပေါ့နော်သဘောအဲအင်မတန်မှပဲချစ်ဆရာကောင်းတဲ့ဟွာပေါ့နော်လုတ်ဖို့ဂိုင်းပဲမိတ်ဆွေတွေချင်းခနဲ့ရာနော်လူကြီးတွေပေါ့နော်ကျွန်တော်ပါတီကလူကြီးတွေအရန်ချစ်ဖို့ကောင်းပါနဲ့အရန်ချစ်ဖို့ကောင်းကျွန်တော်ပြောချင်တာကဆရာစောရဲ့ကျန်ရစ်သူနိုင်ငံတော်နဲ့အတူထပ်တူထမရဝန်နေရပါလို့ဤဆိုပြီးတော့ကျွန်တော်ပြောနေခြင်းဖြစ်ပါတယ်။နောက်ဆရာစောကကျွန်တော်တို့အတွက်တော့အင်မတန်ကောင်းတဲ့မိတ်ဆွေတယောက်အင်မတန်ကောင်းတဲ့ခေါင်းဆောင်တယောက်ထဲမှာပါပါတယ်ခင်ဗျာ။ NLD ပါတီအစိုးရဖွဲ့နိုင်ခဲ့တဲ့2015ခုနှစ်ကနေ2020ခုနှစ်အတွင်းမှာဒေါက်တာဇော်မြင့်မောင်ဝန်ကြီးချုပ်တာဝန်ယူခဲ့တဲ့မန္တလေးဟာတိုင်းနယ်ပြည်နယ်တွေထဲမှာဖွံ့ဖြိုးတိုးတက်မှုအားကောင်းဆုံးတိုင်းဖြစ်ရေပန်းစားခဲ့ပါတယ်။မန္တလေးနဲ့အနီးဆုံးနေရာအထိစစ်ကောင်စီကိုထိုးစစ်ဆင်နေတဲ့တန်းမျိုးသားလူမျိုးရေးတပ်မတော် TNL ကတော့ဒေါက်တာဇော်မြင့်မောင်လိုပညာတတ်တွေဆုံးရှုံးရတဲ့အပေါ်ဝန်ထဲကြောင်းဒီကနေ့အော်တိုဘာလ10ရက်နေ့ရက်စွဲနဲ့သုံးလွာထုတ်ပြန်ထားပါဗျ။ဆရာနာရှင်အဆက်ဆက်ရဲ့ဖန်ဆီးအကျဉ်းချမှုပုံစံမျိုးစုံနှိပ်စက်ညှဉ်းပန်းမှုတွေကိုဥမညွတ်ဖဲဒီမိုကရေစီတိုက်ပွဲအလံကိုအသက်သေဆုံးတဲ့အထိဆွဲကင်လွင့်ထူပြီးတိုက်ပွဲဝင်ခဲ့တဲ့ဒေါက်တာဇော်မြင့်မောင်ကိုဒီမိုကရေစီသူရဲကောင်းအဖြစ်အစဉ်အမြဲအမတ်ရနိုင်မယ်လို့ TNL ရဲ့သုံးလွာထဲမှာထည့်သွင်းဖော်ပြထားပါတယ်ခင်ဗျာ။နိုင်ရမီနိုင်ရမီအောင်ရမီအောင်ရမီနိုင်ရမီနိုင်ရမီအောင်ရမီအောင်ရမီနိုင်ရမီနိုင်ရမီအောင်ရမီအောင်ရမီ